မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသူရဖြစ်မျှဝေပေးချင်တာကတော့ Toyota ကားတွေမှာအသုံးပြုတဲ့ Auto Gear 3 မျိုးအဲ့ဒီ Auto Gear 3 မျိုးမှာအသုံးပြုတဲ့ Auto Z တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသူရဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ် Toyota ကားတွေမှာဆိုရင် Manual Gear ရဲ့ Auto Gear ရဲ့ဆိုပြီးတော့အသုံးပြုကြတာပဲဖြစ်ပါတယ်အဲ့ဒီထဲကမှ Auto Gear မှာဆိုရင်အခြေခံအားဖြင့်အမျိုးအစား3မျိုးရှိပါတယ်အဲ့ဒီမျိုးစား3မျိုးမှာလည်းဘလို့ပုံစံမျိုး auto Z တွေကိုထည့်ရလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတွေကိုဘယ်သူအဖြစ်မျှဝေပေးချင်တာဖြစ်ပါတယ်ဒါကတော့ Toyota ကားတွေမှာအသုံးပြုတဲ့ automatic transmission 3မျိုးပဲဖြစ်ပါတယ် CD အနေနဲ့ဆိုလို့ရှိရင်တော့ ACD transmission UCD transmission ရဲ့ KCD transmission ရဲ့ဆိုပြီးတော့အမျိုးအစား3မျိုးကို auto gear မှာအသုံးပြုတာပဲဖြစ်ပါတယ်အဲ့ဒီထဲက ACD transmission ရဲ့ UCD transmission ရဲ့ကတော့ automatic transmission တွေပဲဖြစ်ပါတယ်KCD transmission ကတော့ CVT ဖြစ်တဲ့ Continuously Variable Transmission ပဲဖြစ်ပါတယ်။ဒါကတော့ Toyota ကားတွေမှာအသုံးပြုတဲ့ Auto Gear 3မျိုးကိုပိုင်းခြားထားတာပဲဖြစ်ပါတယ်။ဒီလိုပုံစံမျိုး AT လား CVT လားဆိုတာကိုခွဲခြားခြင်းအပြင်ဘယ် Auto Z ကိုအသုံးပြုရမှာလဲဆိုတာကိုအလွယ်တကူသိရှိနိုင်တာပဲဖြစ်ပါတယ်။ဒါဆိုရင် Toyota ရဲ့ Automatic Transmission တွေကိုခွဲခြမ်းစိတ်ဖြာထားတဲ့ website လေးကိုလေ့လာကြည့်ကြရအောင်။ဒါကတော့ Toyota ရဲ့ transmission တွေကိုလစ်လုပ်ပေးထားတာပဲဖြစ်ပါတယ်။ဒါကတော့ automatic transmission ပဲဖြစ်ပါတယ်။ automatic transmission မှာဆိုရင်တော့ ACD ရဲ့ UCD ရဲ့ဆိုပြီးတော့ရှိပါတယ်။ CVT မှာဆိုရင်တော့ KCD ဆိုပြီးတော့ရှိပါတယ်။ဒါကတော့ manual gear ပဲဖြစ်ပါတယ်။ manual gear မှာကတော့ CCD တွေ ECD တွေ EB တွေ EC တွေအစားရှိသဖြင့် CD ကတော့အများကြီးပဲရှိတာပဲဖြစ်ပါတယ်။နောက်ထပ် transmission တစ်မျိုးကတော့ hybrid မှာအသုံးပြုတဲ့ transmission ပဲဖြစ်ပါတယ်။ Toyota ရဲ့ hybrid ကားတွေမှာအသုံးပြုတဲ့ transmission အမျိုးအစား2မျိုးရှိပါတယ်။တစ်မျိုးကတော့ PCD ပဲဖြစ်ပါတယ်။နောက်ထပ်တစ်မျိုးကတော့ LCD ပဲဖြစ်ပါတယ်။ဒါကတော့ခေါင်းစဉ်တွေပဲဖြစ်ပါတယ်။အသေးစိတ်ကိုလည်းဖတ်ရှုနိုင်တာပဲဖြစ်ပါတယ်။ဒါကတော့ ACD ပဲဖြစ်ပါတယ်။ဒါကတော့ ACD မှာအသုံးပြုတဲ့ transmission type တွေပဲဖြစ်ပါတယ်။ဒါကတော့ UCD ပဲဖြစ်ပါတယ်။ဒါကတော့ KCD ပဲဖြစ်ပါတယ် KCD ကတော့ front wheel drive ကားတွေမှာအသုံးပြုတဲ့ gear ပေါက်မျိုးစားပဲဖြစ်ပါတယ်ဒါကတော့ ACD transmission ပဲဖြစ်ပါတယ် ACD automatic transmission ကတော့ RWD လို့ခေါ်တဲ့ rear wheel drive ကားတွေမှာ AWD လို့ခေါ်တဲ့ all wheel drive ကားတွေမှာ FWD လို့ခေါ်တဲ့ front wheel drive ကားတွေမှာအသုံးပြုကြတာပဲဖြစ်ပါတယ်အများဆုံးအသုံးပြုတာကတော့ RWD မှာအသုံးပြုကြတာပဲဖြစ်ပါတယ် rear wheel drive မှာအသုံးပြုကြတာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ Toyota ရဲ့ Map2 Crown အစားရှိသည့်ဖြင့် RWD ကားတွေကိုတွေ့ရမှာပဲဖြစ်ပါတယ်အဲဒီမှာကတော့ ACD transmission ကိုအသုံးပြုတာပဲဖြစ်ပါတယ်ကားရဲ့ name plate မှာဆိုရင်လည်းဒီလိုပုံစံမျိုးရေးထားတာပဲဖြစ်ပါတယ် 28 A950E ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ ACD transmission ပဲဖြစ်ပါတယ် ACD transmission ဖြစ်တဲ့အတွက်ဒီကားကတော့ RWD လည်းဖြစ်နိုင်ပါတယ် FWD လည်းဖြစ်နိုင်ပါတယ် AWD လည်းဖြစ်နိုင်ပါတယ်ဒီ name plate ကတော့ Crown ရဲ့ name plate ပဲဖြစ်ပါတယ် Crown မှာဆိုလို့ရှိရင်တော့ A950E transmission ကိုအသုံးပြုတာပဲဖြစ်ပါတယ်ဒါကတော့ GRS 180မှာသုံးတာဖြစ်ပါတယ်တခြားသော chassis နံပါတ်တွေမှာလည်း frame နံပါတ်တွေမှာလည်းရှားသော gear box မျိုးစားကိုအသုံးပြုကြပါတယ်ဒါကတော့ဘာ series လဲဆိုတာကိုအလွယ်တကူဖတ်ရှုနိုင်အောင် name plate မှာဖော်ပြပေးထားတာပဲဖြစ်ပါတယ်ဒါကတော့ 28 transmission ကတော့ A950E ပဲဖြစ်ပါတယ်မိတ်ဆွေတို့ကိုထပ်မံရှင်းပြခဲ့သလိုပဲ ACD transmission ဖြစ်တဲ့အတွက် AD ပဲဖြစ်ပါတယ် automatic transmission ပဲဖြစ်ပါတယ်နောက်ထပ်တစ်မျိုးကတော့ UCD transmission ပဲဖြစ်ပါတယ် UCD transmission ကိုတော့ FWD ဖြစ်တဲ့ front wheel drive ကားတွေမှာအသုံးပြုကြတာပဲဖြစ်ပါတယ် front wheel drive ကားတွေမှာဆိုရင်တော့ UCD transmission ကိုအသုံးပြုကြပါတယ်ဥပမာအဖြစ် Toyota Probox Toyota Sassy အစားရှိသည့်ဖြင့်ရှေ့ရကားတွေမှာဆိုရင် UCD transmission ကိုအသုံးပြုကြတာပဲဖြစ်ပါတယ် front wheel drive တွေပဲဖြစ်ပါတယ်ဒီ chassis plate ပြားမှာဆိုလို့ရှိရင်လည်း transmission 20ကိုဖော်ပြပေးထားတာပဲဖြစ်ပါတယ် U441E ပဲဖြစ်ပါတယ် UCD transmission ကိုအသုံးပြုထားတာပဲဖြစ်ပါတယ်ဒါကြောင့်မို့ front wheel drive ကားပဲဖြစ်ပါတယ် UCD transmission ဖြစ်တဲ့အတွက် AD ပဲဖြစ်ပါတယ် automatic transmission မှာနောက်တစ်မျိုးကတော့ KCD transmission ပဲဖြစ်ပါတယ် KCD transmission ကတော့ front wheel drive ကားတွေမှာအသုံးပြုကြတာပဲဖြစ်ပါတယ် name plate မှာဆိုရင်လည်း 28 မှာဆိုရင် K410 လို့ရေးထားတာပဲဖြစ်ပါတယ် KCD ဖြစ်တဲ့အတွက် CVT transmission ပဲဖြစ်ပါတယ်ဒါကြောင့်မို့ဒီကားရဲ့ gear box မှာဆိုရင်တော့ CVT-C ကိုထည့်ပေးရမှာပဲဖြစ်ပါတယ်ဒါကတော့ Toyota ရဲ့ automatic transmission တွေဖြစ်တဲ့ ACD, UCD, KCD တွေပဲဖြစ်ပါတယ် ACD နဲ့ UCD ကတော့ AD တွေဖြစ်ပြီးတော့ KCD ကတော့ CVT ပဲဖြစ်ပါတယ်ဒါကြောင့်မို့ Auto Z လဲတဲ့အခါမှာ ACD လား UCD လားဆိုတာကိုကြည့်မယ် ACD နဲ့ UCD ဆိုလို့ရှိရင်
Auto Z မှာ AD ADF ကိုထည့်ရမှာပဲဖြစ်ပါတယ်။ KCD ဆိုရင်တော့ CVD ကိုထည့်ရမှာပဲဖြစ်ပါတယ်။ CVD နဲ့ AD ကလုံးဝမှားယွင်းပြီးတော့ထည့်လို့မရပါဘူး။ စီမှားပြီးထည့်တဲ့အခါမှာဂီယာစောင့်တာဂီယာချော်တဲ့ပြဿနာတွေဖြစ်ပြီးတော့ဂီယာပေါက်ပျက်စီးတဲ့အဆင့်ထိဖြစ်နိုင်ပါတယ်။ဒါကြောင့်မို့စီကတော့လုံးဝမှားယွင်းပြီးတော့ထည့်လို့မရပါဘူး။ဒါကိုတော့တေချာလေးယူဆိုင်စေချင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားရဲ့ chassis plate ကိုကြည့်မယ်ကြည့်ပြီးတော့ဒီကားမှာဂီယာပေါက်အမျိုးအစားက ACD ကိုသုံးထားတာလား UCD ကိုသုံးထားတာလားဒါမှမဟုတ်ရင် KCD ကိုသုံးထားတာလားဆိုတာကိုခွဲခြမ်းစိတ်ဖြာမယ်ပြီးရင် Auto Z ကိုရွေးချယ်ပေးရမှာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြစ်မျှဝေပေးခဲ့တာကတော့ Toyota ရဲ့ Auto Gear 3 မျိုးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ